Hello, my name is Lava. You know, who the video they are no. Who this massa born it to no. You know, being you capture my year no. The essay don't know what is the essay users data validations or Yenima no. Data validation don't be say doing Kanana item yavi. Sarani chakra item yav content. How to set that allowed to fill only number format in say. Okay. အဲ့ဒါကကျွန်တော်တို့ဘယ်တွေမှာအသုံးဝင်လဲဆိုတော့ကျွန်တော်ဒီမှာဆိုရင်ဒါပေါင်းချတစ်ခုရှိရပါတော့ဒါကျွန်တော်ဒုတိအယောင် form လေးကျွန်တော်လုပ်တာပေါ့နော်ဟုတ်ပြီကျွန်တော်ကဥပမာပေါ့နော်ကျွန်တော်ကအပူးတွေပေါ့နော်ထည့်လိုက်မယ်ဆိုရင်ဒီမှာတော့ခဏလေး30အဲ့မှာကျွန်တော်ကဟိုသူ့ကိန်းကနန်းပေါ့နော်100ထည့်ရင်ဒီဘလူဒီ100ဒီ30နဲ့မြောက်ဒီမှာ1000ဖြစ်မှာပေါ့အဲ့ဒါကိုကျွန်တော်တို့ကစာရိုက်တဲ့လူကဒီမှာပေါ့နော်ကျွန်တော်ဒီလိုရိုက်လိုက်မယ်ဆိုရင်ဒီမှာမြောက်ရတယ်မှာပြီးဒီမှာဘာမှမပို့လို့ပေါ့နော်အဲ့တော့အဲ့လိုမျိုးလေးတွေဟိုပါပေါ့ဗျာဒါလိုချင်တယ်လို့မလိုချင်တယ်မလို့ပေါ့နော်အဲ့ဒါအောင်ပါကျွန်တော်တို့ကဒီလိုကိန်းကနန်းမဟုတ်ပဲနဲ့ရိုက်ထည့်မိတယ်ဆိုရင်တွင်းလို့မရပဲနဲ့ဒီ error ဖြစ်ပါတယ်ဆိုရင် box ကြီးပေါ်တော့လောက်တဲ့ညီပေါ့နော် okay အဲ့ဒါဘယ်လိုလဲဆိုကျွန်တော်အရင်ဆုံးပထမဆုံးပေါ့နော်ကျွန်တော်အရင်ဆုံးသူ့ဘယ်လိုလဲဆိုတော့ကျွန်တော်အရင်ပြမယ်ပြီးတော့မှတစ်ခုချင်းရှင်းပြမယ်ပေါ့နော်ကျွန်တော်အခုရေးတာတော့ပထမတစ်ခေါက်ကတော့ကျွန်တော်အမြန်ရေးလိုက်မယ်ပေါ့နော်ဒီကွာမှာကျွန်တော် equal to c6 အမြောက်ဆိုတာဒီ star ဒီပေါ့1 equal to c6 okay ကျွန်တော်ဘာမှမဖြစ်တယ်ပေါ့နော်ကဲဟုတ်ပြီကျွန်တော်သင်္ကန်းရမယ်900 okay လောက်ဖြစ်တယ်ဟုတ်ပြီကျွန်တော်ဒီဟာရိုက်ထည့်လိုက်အဲဆိုရင်ဒီလို error ပေါ်ပေါ့နော် the value decimal mark ပါဖြစ်တယ်ညာဖြစ်တယ်ပေါ့နော် okay ဟုတ်ပြီအဲဆိုရအဲဆိုဒါကိုဘယ်လိုရေးလဲဆိုတော့ကျွန်တော်ဒါရှင်းပြမယ်ပေါ့နော်ကျွန်တော်ဒါကိုဒီမှာ data validation ကျွန်တော်ပြန်ဖြတ်လိုက်ရေးလာတော့ဒီဟာကိုအခုကျွန်တော်ရေးလိုက်တဲ့ဟာကိုသိရဖို့ဆိုရင်သဘောတရားပေါ့နော် Excel ရဲ့သဘောတရားဒါမှမဟုတ်တင်ရှာရဲ့သဘောတရားကိုကျွန်တော်မသိရင်ရတယ်အဲ့တော့ကျွန်တော်တို့ဟာဒီမှာပေါ့နော်တင်ရှာမှာဆိုရင်ကျွန်တော်တို့ကဒီမှာပေါ့နော်ဒါပါဒီမှာကွက်အခုဒီမှာကျွန်တော်က88လို့ရတယ်ပေါ့နော်ဒီဘက်မှာဒီကွက်မှာကျွန်တော်ဒီမှာလို့88အမြောက်188ကိုတင်နေမြောက်ပါဖြစ်မယ်88ပဲရမယ်ပေါ့နော်ဟုတ်ပြီအဲ့မှာဆိုရင်ကျွန်တော်တို့ကဘာကိုတင်နေမြောက်သူအဲ့ဒီကဏ္ဍပဲပြန်ရမယ်ပေါ့နော်ဟိုကျွန်တော်အနှုတ်ဒီလိုကြီးကျွန်တော်ပြန်ရေးလိုက်မယ်အဲ့ဒါဆိုရင်ဒါပဲပြန်ရမယ် sorry ဒါဒီလိုပြန်ရမယ်ပေါ့နော်ကျွန်တော်ကဘာပဲရိုက်ပြကိန်းကဏ္ဍဆိုပြန်ရမယ်ဒါပေမဲ့ဒီ exam မှာဖြစ်တင်ချမှာဖြစ်ဘာမှမသိတဲ့ဟာကြီးရိုက်လိုက်ပြီဆိုတော့သူကအဖြေထွက်တော့ error ဖြစ်မယ်ပေါ့နော်အဓိကအဲ့လိုပဲအဲ့လို error အဲ့လိုမျိုးအဖြေမထွက်ဘူးဆိုရင်ဟိုကျွန်တော်ရဲ့ formula ရကြတော့ဒီထဲမှာတွင်လိုက်တဲ့ဟာကအဖြေနဲ့ညီရမယ်ဆိုတဲ့ formula ဟိုဒီထဲမှာ45တွင်တယ်ဒီမှာအဖြေရတယ်ဒီမှာ45တွင်တယ်အဲ့မှာဒီဟိုဟာထဲမှာ45တွင်အဖြေမှာလည်း45ဖြစ်ရမယ်88တွင်အဖြေမှာလည်း88ဖြစ်ရမယ်အဲ့လိုဖြစ်ရင်တွင်လို့ရမယ်အဖြေနဲ့ကိုတွင်လိုက်တဲ့ဟာနဲ့ရတဲ့နဲ့တူပါမယ်ပေါ့နော်ဒါလို့မတူရင်တွင်လို့မရပါနဲ့ဆိုတဲ့အဓိက formula ဒီဟာလေးပဲပေါ့နော်အဲ့တော့ဒီမှာဆိုရင်ပေါ့နော်ဒီမှာကိုရေးဒီဟာလေးပေါ့နော်ဒီဟာလေး sorry ပြင်တော့ကျွန်တော်တော့ပြတာကျွန်တော်ရေးမှာအဓိကဒီလိုပဲဒီလိုပဲပေါ့ဒါ D2 အကွက်အတွက်ရေးပါပေါ့နော် D2 အကွက်အတွက်ကိုကရေးမဲ့အကွက်ပေါ့နော်ပြီးတော့ data validation ကအကွက်တွေအကုန်ဆက်လက်မှတ်ပြီးတော့လိုက်ရေးကြအောင်တစ်ကွက်ထဲမှာရေးပြီးကိုအသုံးလို့မဲ့ဟာမှာဟိုတော့ပါပေါ့နော်ကဲဟုတ်ပြီကျွန်တော်ဒီဘက်အတွက်ကျွန်တော်ပြန်ရေးမယ်ပေါ့နော်ဒီ price အကွက်မှာရေးမယ်ဆိုတော့ဒါ C6 ပေါ့နော်အပေါ်ဆုံးကွက်ကဒီမှာနော်ဒါ C ရဲ့စစ်ပေါ့နော် C6 okay အဲ့မှာရေးမယ်ဆိုအရင်ဆုံးဒီ data validation ကိုဖွင့်လိုက်ပြီပေါ့နော်ဖွင့်ပြီးတော့ကျွန်တော်တို့ကဒီမှာ setting ထဲမှာသွားပြီးတော့ဒီမှာအဲ့ဒီ value အောက်မှာကျွန်တော်တို့ကဒီ allow custom ပေါ့နော် allow ပေါ့နော်ခွင့်ပြုမယ်ပေါ့နော်ဘယ်လိုခွင့်ပြုမလဲ equal to C6 အမြောက်1 equal to C6 မှာတွင်လိုက်တဲ့ဟာကိုမြောက်လိုက်တဲ့ဟာ C7 နဲ့တူပြီးခွင့်ပြုမယ်ပေါ့နော်ပြီးရင် error ဘာပေါ်စီခြင်းတိုက်တယ်မှာကျတော့ D1BING typing ဒီဟိုဒါတော့ကိုတက်ကြတဲ့ကောင်းနေတယ်ပေါ့နော်
ပြီးတော့မှဒီမှာတော့ပုံရေးခြင်းနဲ့စာရေးပေါ့နော် page play and UMP number only ပေါ့နော်အဲ့လိုလေးရေးလိုက်ပေါ့နော်ရေးလိုက်ပြီးကျွန်တော်တခြားရေးခြင်းအဲ့လိုဆို please train number only တက်ပြီးတော့ပို့ပေါ့နော်အကြိုင် retry နေပြီးတော့ကျွန်တော်ကအဲ့နေရာမှာ number လေးတစ်ခုရိုက်ထည့်လိုက်ပေါ့နော်โอเคဟုတ်ပြီအဲ့ဒီမှာကိုကဟိုဘလောက်ပဲရိုက်ဆိုတဲ့ကန်တက်ချက်ပေါ့နော်100အောက်ဆိုရင်တွင်းလို့မရနဲ့ဆိုပါတယ်ကျွန်တော်ထပ်လို့မရတယ်အဲ့ဒါတော့စိတ်ဝင်စားတယ်တောင်းဆိုတယ်ဆိုရင်တော့ဒီ comment မှန်ခဲ့လိုက်ပေါ့နော်အမှန်တော့လည်းလွယ်လွယ်လေးပါအခုကျွန်တော်ပြတာပွားပြီးစဉ်းစားရင်တွေ့တယ် data variation ဆိုတဲ့လုံးဆောင်ချက်ကတော့အဲ့လိုကန့်သက်တာလေးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာရပါပြီဆိုရင် copy ကူးပြီးတော့ကျွန်တော်တို့ကဒီမှာပေါ့နော်ဒီအောက်ကိုလှည့်သွားလိုက်ပေါ့နော်ကိုသုံးမဲလားပေါ့နော်ကျွန်တော်ဆိုရင်အခုအကြောင်းရင်း300တော့ကျွန်တော်လုပ်ခိုင်းပေါ့နော်အဲ့ဒါဆိုရင်အဲ့လိုလှည့်သွားလိုက်ပေါ့နော်ဒီ mouse wheel လေးနဲ့လှည့်သွားပြီး select ပြီးခုနက copy ကူးထားတဲ့အတွက် right click နှိပ်လိုက်ပြီးတော့ကျွန်တော်တို့ကဒီမှာနော် paste special ဆိုတာရှိတယ်အဲ့ paste special လေးတောက်ဆိုနှိပ်လိုက်ပြီးကျွန်တော်က validation ကိုကူးကျင်တာဒီလိုဒီမှာနော် validation ကိုရွေးလိုက်ပေါ့နော် okay နဲ့အဲ့ဆိုရပြီအဲ့ဆိုအကြောင်းတိုင်းမှာအဲ့တော့ဝင်ပါပြီဆိုတော့တူတီလို့ပုံတယ်ပေါ့နော် okay အဲ့တော့အဆင်ပြေကြပါစေမရှင်းရင်ကျွန်တော်နောက်ဓာတ်ရိုက်လာမေးလို့ရပါတယ်ပေါ့နော်ကျွန်တော်အခုတင်တဲ့ YouTube channel ရဲ့ comment မှာဖြစ်စေဒီ Facebook account ရဲ့နော် comment မှာဖြစ်စေဓာတ်ရိုက် message ဖြစ်စေပေါ့နော်ဒါမေးလို့ရပါတယ်ကျေးဇူးများတင်ပါတယ်